အားလုံးမင်္ဂလာပါကျွန်တော်တော့ကောင်းတယ်ပဲဖြစ်ပါတယ်။ Okay ဒီနေ့ဗီဒီယိုမှာကျွန်တော်အနေနဲ့တန်ငယ်ချင်းတို့ကိုမျှပေးမယ်အကြောင်းအရာကတော့ကျွန်တော်ပေါ့နော်အခုဗီဒီယို upload လုပ်တာ90ရှိတော့ပါဗျ။ Okay ဗီဒီယို90 upload လုပ်တဲ့အချိန်မှာပဲကျွန်တော်အနေနဲ့100 subscriber ကိုရရှိပြီဖြစ်ပါတယ်။ Yay ပေါ့နော်ကျွန်တော်အနေနဲ့ဒီနေ့မှာမိတ်ဆွေတန်ငယ်ချင်းတို့ကိုမျှပေးမယ်အကြောင်းအရာကတော့ကျွန်တော်ကတိပေးခဲ့တဲ့အတိုင်းကျွန်တော်ရဲ့ဘနော် subscriber တရားရတဲ့အခါမှာဆိုရင်ကျွန်တော်ရဲ့0 subscriber ဘယ်လိုဝယ်ခဲ့လဲဆိုတဲ့အကြောင်းကိုကျွန်တော်အနေနဲ့ဒီနေ့မှလာပြီးရှင်းပြပေး။ Okay စိတ်ဝင်စားတယ်ဆိုရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့ပြောပြစေ။ဒီဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ YouTube channel လေးနဲ့မိတ်ဆက်ပေးပြခဲ့ဗျ။ကျွန်တော်ကဆိုလို့ရှိရင် YouTube မှာ YouTube အကြောင်းနဲ့ပတ်သက်ပြီးတော့မှအခြေခံအချက်တွေကိုမျှပေးနေတာဖြစ်တဲ့အတွက်စိတ်ဝင်စားတယ်ဆိုလို့ရှိရင် YouTube အကြောင်းနဲ့ပတ်သက်ပြီးတော့မှ basic beginner တွေအနေနဲ့လေ့လာခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လေးလုပ်ပြီးတော့မှပေးနာက notification ခေါင်းလေးကိုနှိပ်ထပ်ပေးဖို့ပြောပြစေ။ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့မှာ0 subscriber ကိုဘယ်လိုမျိုးကွဲနိုင်လဲဆိုတော့နည်းကိုကျွန်တော်အနေနဲ့ဒီနေ့မှာလာပြပြပေးတော့မှာဖြစ်ပါတယ်ဗျ။ Okay ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါစလိုက်ကြရအောင်။ဟုတ်ကျွန်တော်တို့ဒီပထမဆုံးအနေနဲ့ဗီဒီယိုတစ်ပုဒ်ဖန်တီးတဲ့အခါမှာကျွန်တော်တို့အနေနဲ့980သို့မဟုတ်1080ဒီ HD ဗီဒီယိုတွေကိုဖန်တီးဖို့လိုပါတယ်။ Okay ဒါမျိုးဖန်တီးတဲ့အခါမှာကျွန်တော်တို့ဗီဒီယို editing လုပ်တဲ့အခါမှာပေါ့နော် quality ကောင်းအောင်လုပ်ခြင်းပဲဖြစ်ပါတယ်။ Okay နောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တို့ဒီအဓိကအရေးကြီးဆုံးဖြစ်တဲ့သင်းလေးအသုံးပြုခြင်းပဲဖြစ်ပါတယ်။ Okay ဒီသင်းလေးအသုံးပြုခြင်းအဆိုရင်ကျွန်တော်တို့ရဲ့ဗီဒီယိုကိုလုံးဝကိုပေါ့နော်ကျူးကျူးတီတွေကိုပို့ပြီးတော့မှဆွဲဆောင်နိုင်တဲ့အခါကြလို့ရှိရင်သင်းလေးဆိုလို့ရှိရင်ဒါတို့တရားအရေးကြီးဆုံးဖြစ်Okay အဲ့ဒီတင်းနေရဆိုလို့ရှင်ပေါ့နော်ကျွန်တော်တို့ရဲ့ YouTube channel အတွက်ဘယ်လောက်တောင်အရေးကြီးလဲဆိုရင်ကျွန်တော်တို့တဲ့ဗီဒီယိုတင်တဲ့အခါမှာဆိုရင်ကျွန်တော်တို့အနေနဲ့ကြည့်ရှုသူတွေရှားတဲ့အခါမှာဆိုလို့ရှိရင်လိုအပ်တဲ့သူတွေရှားတဲ့အခါမှာဆိုရင်ကျွန်တော်တို့အနေနဲ့ဒီတင်းနေပို့တိုကိုမြင်လိုက်လို့ရှိရင်ပေါ့နော်ကိုယ့်ရဲ့တင်းလေးကဖတ်စားနိုင်လို့ရှိရင်ကျွန်တော်တို့ရဲ့ဗီဒီယိုတွေကပို့ပြီးတော့မှထိရောက်ပါတယ်တခြားသူတွေလိုအပ်တဲ့သူတွေပေါ့နော်အဓိကတော့ကျွန်တော်တို့တွေလိုအပ်တဲ့ကိုကလောက်လိုက်တဲ့ပုံသူတွေကလိုအပ်တဲ့သူတွေရှားတဲ့အရာလဲ Okay နောက်တစ်ချက်ကျတော့ကျွန်တော်တို့ဗာပြောချင်လဲဆိုတော့နောက်တစ်ချက်ကျတော့ကျွန်တော်တို့ keyword ပဲဖြစ်ပါတယ်ဗျ။ Okay ဒီ keyword ကိုကျွန်တော်ရဲ့ဒီ YouTube channel ထဲမှာဝင်ကြည့်လို့ရပါတယ် suggestion ဗီဒီယိုတော့လုံးဝမပေးတော့ဘူးเนาะဘာလို့လဲဆိုတော့ကျွန်တော်အရင်များနေမှာဆိုတော့ပါဗျ။ Okay ဒီ keyword ကဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ the first video မှာဆိုရင် keyword ကဒါအရင်အရေးကြီးပါတယ်ဗျ။ Okay ဘာကြောင့်လဲဆိုရင်ကျွန်တော်တို့အနေနဲ့ကိုလုံးမဲ့ attitude နောက်ပြီးတော့ကျွန်တော်တို့တွေလုပ်တဲ့အခါမှာလိုအပ်တဲ့သူတွေကဘယ်လိုမျိုးချနိုင်လဲဆိုတဲ့အကြောင်းကိုကျွန်တော်တို့အနေနဲ့သိဖို့လိုပါတယ်။ဆိုပါစို့ကျွန်တော်အနေနဲ့အလုပ်မရှိဘူးကျွန်တော်အလုပ်တစ်ခုလုပ်မယ်ဘယ်မှာလုပ်မှာလဲ Facebook မှာလား YouTube မှာလား Instagram မှာလား Telegram မှာလား Okay စသဖြင့်ကျွန်တော်တို့တွေဒါမျိုးတွေရှာမှာဖြစ်ပါတယ်။ Okay ကျွန်တော်အနေနဲ့ဆိုရင်ဒီ the first video မှာဘောနော်ကျွန်တော်ရဲ့ဘောနော်ဒီ Facebook page ထောင်နေကိုကျွန်တော်အနေနဲ့တင်ထားပါတယ်။ Okay ဒီ Facebook page ထောင်နေဆိုလို့ရှိရင်ကျွန်တော်အင်္ဂလိပ်လိုလည်းထိုး keyword လုပ်တယ်ပေါ့နော်မြန်မာလိုလည်း keyword လုပ်ပါတယ်။ Okay ဒီ keyword အကြောင်းတွေကိုကျွန်တော်ဗီဒီယိုနှစ်ပုတ်တင်ပေးထားပါတယ်ဗျ။ကြည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော် YouTube channel လေးကို subscribe လုပ်ပြီးတော့မှအချိန်မီဝင်ကြည့်လို့ရပါတယ်။နောက်တစ်ချက်ပြောချင်တာကတော့ကျွန်တော်တို့တွေ theme နေပြီးလို့ရှိရင်ပေါ့နော်ကျွန်တော်တို့ရဲ့ performance Okay ဒီ performance ကကျွန်တော်တို့ရဲ့ performance ကဘယ်လောက်ထိအရေးကြီးလဲကျွန်တော်တို့တွေပေါ့နော်ဒီကျွန်တော်တို့ဒီဗီဒီယိုရိုက်တဲ့အခါမှာကျွန်တော်တို့ဒီကင်မရာကိုကြည့်ပြီးတော့မှစကားပြောတယ်။ Okay အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့မျက်လုံးကပေါ့နော်ဒီကျွန်တော်တို့ရဲ့ကင်မရာကိုကြည့်ရှုသူရဲ့မျက်လုံးနဲ့ဒီဗီဒီယိုကိုကြည့်ရှုသူရဲ့မျက်လုံးနဲ့ကိုဒါလိုက်ကြအောင်ကျွန်တော်တို့အနေနဲ့ဆက်သွယ်ပေးတာပဲဖြစ်ပါတယ်ဗျ။ Okay ဒီဟာပေါ့နော်ဒီတရားမှာကျွန်တော်အနေနဲ့ပြောချင်တာကကျွန်တော်တို့မျက်လုံးချင်းစကားပြောတယ်ဆိုတော့အရာကိုပေါ့နော်ဒီမြန်မာစကားပုံကြားဖို့ကြမှာပါ။ Okay ဒီမျိုးလုံးချင်းစကားပြောရဲဆိုတာကဒီရမှာဖြစ်ပါတယ်။ Okay ကျွန်တော်တို့အနေနဲ့ဘေးဘေးကိုကြည့်ပြီးတော့မှစကားပြောနေမယ်ဆိုလို့ရှိရင်ကြည့်ရှုသူအနေနဲ့ဒီဗီဒီယိုကိုလုံးဝစိတ်ဝင်စားတယ်။ကျမရဲ့နဲ့ပတ်သက်ပြီးတော့မှကျွန်တော်နောက်ထပ်ဗီဒီယို episode လေးတွေလုပ်သွားပေးဖို့လည်းရှိပါတယ်။ Okay ဒီနေ့မှာတော့ကျွန်တော်0 subscriber ကိုဘယ်လိုဝယ်ခဲ့လဲဆိုတဲ့အကြောင်းပေါ့နော်။ Okay ကျွန်တော်တို့ပထမဦးဆုံးအနေနဲ့0 subscriber ပွဲမယ်ဆိုရင်ကျွန်တော်တို့ရဲ့ the first video ကလုံးဝအရေးကြီးပါတယ်။ Okay နောက်ကြရင်ကျွန်တော်တို့ရဲ့ဒုတိယအနေနဲ့ကျွန်တော်တို့ theme နေတတိယတစ်ချက်အနေနဲ့ကျွန်တော်တို့တွေဗီဒီယိုတစ်ပုဒ်ဖန်တီးတဲ့အခါမှာ editing လုပ်တဲ့အခါမှာကျွန်တော်တို့တွေ980သို့မဟုတ်10 HD ပေါ့နော် Okay ဒီလိုမျိုးဗီဒီယိုတွေဖန်တီးခြင်းပြကျွန်တော်တို့ရဲ့ဗီဒီယိုတွေကိုကျွန်တော်တို့ရဲ့ the first video ကိုရရှိမှာဖြစ်ပါတယ်။ Okay 0 subscriber ကိုပွဲနိုင်မှာဖြစ်ပါ Okay ဒီဗီဒီယိုလေးမှာပေါ့နော်ဒီဗီဒီယိုလေးကိုကြည့်နေတဲ့သူက YouTube channel မထောင်ရသေးဘူး။ဒါပေမဲ့ဒီဗီဒီယိုလေးကိုကြည့်ပြီးသွားရင်YouTube အကြောင်းတော့YouTube အတန်းနေပြီးတော့ပတ်စံချလို့ရတယ်။ Okay ငါလည်းပတ်စံချခြင်းနဲ့ YouTube channel လုပ်မယ်ဆိုလို့ရှိရင်ပေါ့နော်ဒီကျွန်တော်ရဲ့ YouTube channel လေးတွေကို
ဝင်ပြီးတော့မှ subscribe လုပ်ပေးပြီးတော့မှကျွန်တော် YouTube channel မှာ YouTube နဲ့ပတ်သက်ပြီးတော့မှBetter beginner တွေအတွက်အခြေခံရှစ်တွေကိုမျှဝေပေးထားတာဖြစ်ပါတယ်ဗျ။ Okay အချိန်မီဝင်ကြည့်လို့ရပါတယ်။ဒီဗီဒီယိုလေးကတော့ဒီလောက်ပဲဖြစ်ပါတယ်ဗျ။အားလုံးကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယို episode တွေမှာကျွန်တော်နဲ့အတူတူတွေ့ဆုံဖို့အတွက်ကျွန်တော်ရဲ့ YouTube channel လေးကိုအခုပဲ subscribe လုပ်ပေးပြီးတော့မှဘေးနားက notification လေးကိုနှိပ်ထားတော့တယောက်ရှင်းတည်တိုင်းနော်ဒီ YouTube small YouTuber တယောက်ရှင်းတည်တိုင်းကိုလုံးဝကျေးဇူးတင်ပါတယ်ဗျ။ Okay ကျွန်တော်ရဲ့ဗီဒီယိုလေးကတည်းနေပြီးတော့အကျိုးတစ်စုံတရာများရရှိခဲ့တယ်ဆိုရင် like နေပြီးတော့မှ subscribe လေးလုပ်သွားပြီးတော့မှ share ခလုတ်လေးကိုလည်းနှိပ်သွားပေးဦးကြပါမယ်ဗျ။ Okay အားလုံးကျေးဇူးတင်ပါ